ဒီနေ့မှာတော့ကျမတို့တနင်္ဂနွေနေ့လေးမှာကျမတို့စာပေမောင်နှမတွေတယောက်နဲ့ချိန်ပြီးတော့စနိုးကားထဲမှာရှိတဲ့ဆရာမမေလက်ဟဲရဲ့အိမ်ကိုအလဲသွားခဲ့ပါတယ်။ဆရာမမင်္ဂလာပါ။ဘော်ဒါတွေလည်းရောက်နေပြီပေါ့။ဆရာမမင်္ဂလာပါ။မင်္ဂလာပါ။ဆရာမကသူ့ရဲ့ကျောင်းဆရာမလေးဖြစ်ချင်တဲ့နဲ့အခြားဝတ္ထုတို့များစာအုပ်ကလေးတွေကိုကျမတို့မှတ်တရလက်မှတ်ရေးထိုးပြီးတော့လက်ဆောင်ပေးခဲ့ပါတယ်ရှင်။ဆရာမစာအုပ်လေးကိုတစ်ချက်လောက်ကြည့်ပေး။ဒီစာအုပ်ကလေးကတော့ပခုတ်ကူဦးအောင်ဖေစာပေမှာဝင်ရောက်ပြိုင်ပြီးတော့တရားစုရခဲ့တဲ့စာမူလေးအပါအဝင်အခြားဝတ္ထုတို့များကိုစုစည်းထားတဲ့စာအုပ်ကလေးပဲဖြစ်ပါတယ်ရှင်။ကျမသမီးကိုလည်းရုံးနှင်းစီခိုင်လို့ရေးပေးအောင်နော်။မတရားမှတ်လေး။ဆရာမစိန်ဘုတ်စုံမှာဆရာမဟင်းတာခင်မှာဆရာမဟင်းတာခင်လည်းရောက်လာတဲ့အတွက်ကြောင့်မို့လို့ဆရာမကိုနှုတ်ဆက်ပါတယ်။ဒါဆရာပါဆရာကနောင်မှာကနောင်ပခမ်းမြေပါဘုထုလည်းရေးပါတယ်ကိုဆရာကြီးလည်းရေးပါတယ်ရှင်။ဆရာမကကျမတို့ကိုကော်ဖီနဲ့မုန့်လေးတွေလည်းအခန့်ပေးပါတယ်။ကျမတို့ချစ်ခင်လေးသားတဲ့ဆရာမမေလက်ဟန်ကိုသွားရောက်ပြီးအားပေးခဲ့တာပဲဖြစ်ပါတယ်ရှင်။ဆရာမကျမ်းမာသက်ရှိပါစေဒီထက်မကလည်းစာရီအများကြီးရေးနိုင်ပါစေရှင်။နောက်ထပ်သောစာပေစုတွေလည်းထပ်မံပြီးစုကူးရရှိပါစေလို့ဆုမွန်တောင်းပေးလိုက်ပါတယ်ရှင်။